ကျမတို့ဒီခုအားနေတဲ့ကာလမှာအွန်လိုင်းကိုအများကြီးပြီးတော့မသုံးပြဘူးမသုံးပြရတဲ့အကြောင်းရင်းကျမမျက်လုံးကလည်းစကရင်တိုင်းအရင်ကြီးတော့အကြာကြာအကြာကြီးကြည့်လို့မရဘူးပေါ့နော်ကျမဆက်လန်တယ်လည်းရှိရဲ့နောက်အလိုမျက်ရိုးကြိုက်တတ်တဲ့ဟာလည်းရှိတော့အကောက်ထိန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 ်နေရတဲ့ဟာမျိုးဖြစ်နေတော့အွန်လိုင်းတော့တိတ်မတက်ဖြစ်ပါဘူးရှင်လိုအပ်လို့ရှာတက်ပြီးရှာဖွေတာမျိုးတွေတော့ရှိ
င်းတဲ့အချက်လက်ကလေးတွေဝင်ရှာတာမျိုးရှိရဲ့တခါတလေကျရင်ကို Facebook မှာတင်စရာရှိတာတင်နေအဲအပတ်လည်အောင်တော့မကြည့်မိပဲနဲ့ဟိုဒီလိုလန်လောရင်းနဲ့တွေ့လာတာလေးယူရေးစရာရှိဝင်ရေးလိုက်တယ်ဒါတော့ဟိုဆက်ဆံရေးတိဆောက်တဲ့ဟိုလူမှုရေးလူမှုရေးအရာပေါ့နော်အဲ့လိုမျိုးဖြေကြတာလေးပါလေး Facebook အသုံးပြတာဒါမျိုးလေးရှိနောက်များဖြစ်ရတော့ကျွန်မတို့သတင်းဌာနတွေကိုကျွန်မကြည့်ပြပါတယ်သတင်းတွေတော့ကျွန်မကြည့်ပြပါတယ်သုံးပြတဲ့အချိန်တွေမှာသတင်းကြည့်ပြပါတယ်ဘေးထွက်ဆိုးချင်ရှိယုံကြည်စွာသုံးဆွဲကြည့်လိုက်ရင်မဟိတ်တီစေတရဲ့နမဲကျော်အစည်းစွဲရက်ချက်တဲ့ကိုကိုရဲ့ဆန်တာလိန်ချင်လိန်တာအော်ကျွန်မတို့မျက်စိတစ်ခုကြောင့်ပါပဲကျွန်မမျက်စိအကြာကြီးအဲ့လိုကြီး screen time လို့သွားလို့မရဘူးပေါ့နော်security security reason အရာဆိုလို့ရှိရင်တော့လေနေရာတိုင်းကတော့ secure ဖြစ်ဖို့ဆိုတာကိုယ့်ရဲ့ဟို knowledge နဲ့အများကြီးဆိုင်မယ် social media ကတော့အမှုပြန်ရှင်အတွက်မှမဟုတ်ဘူးလူတိုင်းအတွက်အန်တီဖြစ်သွားနိုင်တာပေါ့ဟိုပေါ့ကိုယ့်အတွက်အသုံးတက်အောင်သုံးလို့ရှိရင်လည်းအသုံးတက်နိုင်တယ်လို့ကိုယ့်အတွက်အန်တီတွေအများကြီးဖိတ်ခေါ်ရရအောင်သွားရင်လည်းအန်တီတွေအများကြီးကြရောက်နိုင်ပါတယ်ရှင်နောက်တစ်ခုကလူမျိုးမျိုးနဲ့ပုံပုံပေါ့နော်စိတ်ရင်းမျိုးမျိုးနဲ့တချို့ကြောက်လည်းတယောက်ယောက်ကိုတိုက်ခိုက်လိုက်ခြင်းအပြင်သူ့ကိုယ်သူတိဆောက်တာမျိုးတွေပေါ့နော်လို့လို့ဟိုသူ့ကို like များအောင်သူ့ကိုဘာဖြစ်အောင်ဘာဖြစ်အောင်သူ့ရဲ့ post ဆိုတာအဲ့လိုမျိုးဖြစ်အောင်ဆိုတော့သတင်းမားတွေလည်းအများကြီးရှိနိုင်တာပေါ့ရှင်ဆိုတော့တခါတလေကြတော့တကယ်ဟိုယုံကြည်လောက်တဲ့သတင်းဌာနတွေတောင်မှရိုးသားစွာမှားယွင်းတဲ့သတင်းဖြစ်နိုင်သေးတာပဲလေဆိုတော့ဓာမျိုးတွေကတော့ကိုချင့်ချိန်ပြီးသွားရမှာပဲရှင်အဲ့ဒါတော့လူတယောက်ရဲ့ဆုံးဖြတ်စွမ်းရည်နဲ့ပဲစိုက်မယ်နဲ့တူတယ်ရှိပါရှင်အဲ့လိုမျိုးတွေလည်းရှိပါတယ်ကိုဆိုလိုခြင်းတဲ့ဟာလေးက3-4မျိုးလောက်ကိုဆိုလိုပြီးတော့ရေးလိုက်တယ်ဒါပေမဲ့အဲ့ထက်ကနေမှနော်အပြစ်ဖြစ်နိုင်လောက်တဲ့2မျိုးလောက်ကိုပဲဆွဲထုတ်ပြီးဂျန်နဲ့အကောင့်ဖြစ်နိုင်တဲ့အားလုံးကိုဖြတ်ချန်ခဲ့ပြီးတော့အဲ့ဒါတခုပဲ highlight လုပ်ပြီးတော့မှအဲဒီ bad ဟိုမျိုးနဲ့ caption တွေနဲ့သွားတာတွေလည်းအများကြီးရှိနိုင်ပါတယ်ဒါကတော့လည်းဟိုဖြစ်တတ်တဲ့သဘာဝပါပဲဖြစ်တတ်တဲ့သဘာဝပါပဲကိုကကိုနေရတဲ့ကိုပတ်ဝန်းကျင်ကိုအတိုင်းဝိုင်းကိုဒီ online ဆိုလဲ online တိုင်းဝိုင်းပေါ့လေဒီမှာဓာမျိုးတွေကိုဒီလိုဖြစ်တတ်တယ်ဆိုလို့ရှိရင်ဓာမျိုးအဖြစ်မခံဖို့အတွက်ရှင်းလိုက်တာမျိုးပေါ့နော်ဟိုဖြေရှင်းရတဲ့နည်းလမ်းနေတော့မတူနိုင်ဘူးပေါ့တယောက်နဲ့တယောက်လည်းမတူဘူးတယောက်ထဲမှာနေလည်းအမျိုးမျိုးရှိနိုင်တယ်ဆိုတော့ဘယ်လမ်းနဲ့ဖြေရှင်းမလဲဆိုတဲ့ဟာစဉ်းစားပြီးဖြေရှင်းရတာပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ်